စင်စာမင်းတို့လေးတွေအတွက်ပဲဒါတွေကြောင့်ခက်တယ်။ကြောင်းရှိတာကြောင်းရှာဖြတ်မယ်။မင်းကကိုရက်ဆက်တယ်။ပြတ်သွားတော့နောက်ကြောင့်ခက်မယ်။ဆုံးချရင်မျက်နှာပြက်တယ်။ဟိုကြောင့်နဲ့ထပ်ပြီးပြတ်တော့မင်းလို့ရင်ငါကိုဆက်မယ်။စင်စာကြမင်းတို့လေးတွေအတွက်ပဲဒါတွေကြောင့်ခက်တယ်။